သူကလောလောလန်လန်ကြော်ပြီးတော့ကူကူမွေးမွေးစားစားတဲ့အခါမှာဒီပဲပဲမောက်ရဲ့ဒီကြော်လိုက်ပြီးတော့ချင်းနဲ့တွေ့တဲ့အခါမှာအနံ့ကလည်းတော်တော်မှုွေးရဲ့နောက်ပြီးတော့ဒီပစံကွက်ကြော်ကလည်းဗမာအစားအစာမဟုတ်ဘူးအတီစားစားတရုတ်စားစားငကြီးတိဘလောက်ဆိုလို့ရှိရင်ကျွန်내ဒီပေါင်တီစက်သွန်ဖြူလို့မျိုးဒီစိမ့်လို့တိတိကျကျပေါ့နော်68ရေးခင်းဖြစ်တဲ့ခါကျတော့အန်ဒရိုးចောင်းပိတ်လိုက်တော့တငယ်ချင်းတွေစုပြီးတော့ဖွင့်ရမယ်ဆိုပြီးတော့တိုင်းမင်းလိုက်ကျတော့တငယ်ချင်းနှစ်ယောက်ပေါ့အဲလောက်ရအောင်နေပြီးတော့တဖြည်းဖြည်းနဲ့ရောင်းကောင်းလာတော့ခုချိန်အချိန်ပဲပေါ့နော်အဲစိုင်းတတား35နှစ်ထဲရောက်လာပြီပေါ့ဒီပစံမကြော်တော့မှာအဓိကကတော့ဒီအန်ဒီတို့ကပဲပင်မောက်ကိုကိုယ်တိုင်ဖောက်တယ်ဖောက်တဲ့အခါမှာပဲပင်မောက်ကလည်းလက်ဆောင်မှုရှိတယ်နောက်တဘာဝနီးအတိုင်းပဲရေလောင်းပြီးတော့ပဲပင်မောက်ကိုဖောက်တယ်ဒီအန်ဒီရိုဒီဆက်ထားတဲ့မုံနှစ်မှာဆိုလို့ရှိရင်လေတခြားပွာစေးပါညာအဲ့လိုမျိုးမပါဘူးကျွတ်အောင်လုပ်ထားတဲ့ဟာမျိုးမပါဘူးပေါ့နော်သူကလောလောလတ်လတ်ကြော်ပြီးတော့ပူပူနွေ့နွေ့စားစားတဲ့အခါမှာဒီအရသာလေးကလက်ဆက်ပြီးတော့ကျွတ်ရွအောင်လုပ်ရပေါ့နော်အဲ့ဒါကိုအချင်းကျိုးကျိုးချင်းချင်းဒီအချင်းလေးနဲ့စားလိုက်တဲ့အခါမှာဒီပဲပဲမောက်ရဲ့ဒီကြော်လိုက်ပြီးတော့ချင်းနဲ့တွေ့တဲ့အခါမှာအနံ့ကလည်းတော်တော်ကိုကွေးတယ်အရသာလေးကလည်းအဲ့လိုစိမ့်စိမ့်လေးထွက်တယ်အဲ့ဒီအရသာကိုဆွတ်မြတ်ကြတယ်ပေါ့နော်တော်ရဲအရင်တော့လဟာပြန်မှာဒီပစုံဝက်ကြော်ကိုရောင်းခဲ့ကြတာပေါ့အဲနောက်ပြီးတော့ဒီပစုံဝက်ကြော်ကလည်းဗမာအစားအစာမဟုတ်ဘူးအတူစားစားတရုတ်စားစားတရုတ်စားစားလဟာပြန်မှာအခုဒီပစုံဝက်ကြော်စားနာမည်ကြီးတယ်ရန်လည်းရောင်းကောင်းတယ်အဲ့ဒီကနေပြီးတော့အခုအတော်ကအိမ်တော်ကြတော့နားလိုက်ပြီးတော့အဲ့ဒီဥစ္စာကိုအခုမှအန်တီကဒါကိုပြန်ရောင်းနေတယ်ဆိုပြီးတော့သူ့ဆီကနေတော့အကြံဉာဏ်တောင်းတော့သူကအကုန်လုံးလုပ်ပေးတာအန်တီကိုတင်ပေးတာဒီလိုဆိုင်ကဒီတောင်ဝင်မြို့နယ်ပေါ်ကြောင်မြောင်းကြက်ကွက်တိရက်ကွက်ပေါ့ကြက်ကွက်တိရက်ကွက်ဓမစိန်နာလန်းနဲ့ညီကျော်ရာလန်းထောင်မှာရှိပါတယ်ဆိုင်ဖွင့်ချိန်ကတော့မနေ့နေ့လေပေါ့နော်17နာရီကနေပြီးတော့ည9နာရီထိဖွင့်ပါတယ်အဓိကပံ့ပိုးပေးတာကတော့အချင်ပေါ့။ဗ
ဘာဖြစ်လို့လဲဆိုတော့အန်တီတို့အစားအစာကိုစားတဲ့လူတိုင်းကအချင်းကိုနှစ်တက်ကြတယ်အချင်းကိုကြိုက်တယ်နောက်ပြီးတော့အချင်းကိုအများကြီးလှုပ်ထားတာမဟုတ်ဘူးအန်တီတို့ကတနေ့စားတနေ့လှုပ်တဲ့အတွက်ကြောင့်ဒီအချင်းကလက်ဆက်တယ်လက်ဆက်တဲ့အတွက်ကြောင့်မို့လို့ဒီဝင်းရှောရာဘာညာအဲ့လိုမျိုးမဖြစ်ဘူးနောက်ပြီးတော့အချင်းကိုကြီးသေးကိုအန်တီတို့ရေစိမ်းနဲ့လှုပ်တာမဟုတ်ဘဲနဲ့ပြုတ်ပြီးတော့လှုပ်တဲ့အတွက်ကြောင့်မို့လို့ဘိုင်းနာရာဘာညာသိမ့်ရှိဘူးစာလုပ်ကြတဲ့ဟိုကအန်တီတို့ရဲ့ဒီ recipe တိတိကျကျပေါ့နော်အဲ့ဒါကိုထည့်ရတယ်ပေါ့နော်အန်တီတို့လုပ်တဲ့ဒီအချေအားဒီမကြီးသေးနဲ့လုပ်တာပေါ့မကြီးသေးဘလောက်ဆိုလို့ရှိရင်ကျန်တဲ့ဒီပေါင်းဒီစက်သွန်ဂျူရိုမျိုးဒီစိမ့်တို့နောက်ပြီးတော့တကြားပေါ့အဲ့လိုဟာမျိုးအစားပေါ့ဘလောက်ထည့်တယ်ဆိုတာအဲ့ဒါကိုတိတိကျကျပေါ့အဲ့လိုလုပ်သွားရနေပြောတာထိမ့်ပြီးသားဖြစ်သွားတယ်ဒါပေမဲ့တစ်ခါတလေလည်းအပြောင်းလဲလေးတွေရှိတတ်တယ်ပေါ့မကြီးသေးပုံမှန်မူတည်တယ်ပေါ့မကြီးသေးကတစ်ခါတလေအစ်စ်ပေါ်တဲ့အခါအချင်းရမ်းစူးတာမျိုးတွေရှိရအဲ့ကြလို့ရှိရင်တော့အချို့လူတို့ပေါ်ရှော့လောက်ရတာလေးတွေရှိတယ်အဓိကကတော့အရသာပေါ့နော်အရသာကိုကိုယ်တိုင်ရီးစမ်းကြည့်ပြီးတော့အများအမ်းလုပ်တဲ့အတွက်ကြောင့်မို့ဒီအရသာဒီတိုင်းပဲဖြစ်နေတာပေါ့နော်အန်ဒီရိုဆိုင်မှာပစုံခွက်ကြော်အပြင်ကော်ပြန့်ကြော်လည်းရတယ်။နောက်ပဲပြားခေါက်ဆွဲကြာဆန်ရပါတယ်။ပစုံခွက်ကြော်ကြီးပဲတီးတန့်တုတ်ပြီးတော့စားလို့ရတယ်အပြင်ဟိုကော်ပြန့်တို့ပဲပြားတို့ခေါက်ဆွဲတို့ကြာဆန်တို့နဲ့လည်းရောပြီးတော့စားလို့ရပါတယ်။ကြိုက်နှစ်သက်တလို့မျိုးကိုကြိုက်နှစ်သက်ရအောင်ရောပြီးစားလို့ရပါတယ်။အဲဒါကြောင့်မလို့ဒီပစုံခွက်ကြော်တုတ်ကလေးကိုစားကျင်တဲ့လူတွေကြောင်မြောင်းဒီကျမတို့ရဲ့နေကြောတာပစုံခွက်ကြော်ဆိုင်လေးကိုကြွက်ခဲ့ကြပါလို့ဖိတ်ခေါ်ပါတယ်ရှင်။